ကိုကကမလေးက2ယောက်လောက်ကြိုက်နေတယ်ဒါတော့တယောက်ကိုပဲမြင်စီခြင်းနဲ့တယောက်ကိုမသိစေခြင်းဘူးဆိုလို့ရှိရင်လည်းကိုမြင်စီခြင်းနဲ့လူတယောက်တည်းကိုပဲရွေးပေးလိုက်ပေါ့နော်ရွေးလိုက်တဲ့အချိန်ကြလို့ရှိရင်ကိုတင်လိုက်တဲ့စာသားဟာသူ့ရှိမှာပဲပေါ်နေမှာပါအခြားလူကမိတ်ဆွေဝေါ်တဲ့ဝင်ကြီးလည်းတွေ့မှာမဟုတ်ပါဘူးမိတ်ဆွေနဲ့သူနဲ့2ယောက်တည်းပဲတွေ့မှာပေါ့မိတ်ဆွေဟာ Facebook account တစ်ခုတည်းနဲ့စော်နေပွေထားနေတဲ့လူလား What the fuck? No. မိတ်ဆွေရဲ့ Facebook account မှာ post တစ်ခုတင်လိုက်တဲ့အခါမှာမိတ်ဆွေမြင်ကျင်တဲ့လူတယောက်တည်းကိုပဲကွက်ပြီးတော့မြင်စီကျင်တဲ့လူလားဘ누구ကိုမမြင်စီကျင်တာဒီနေ့မှာတော့ကျွန်တော်အရှိရပြောခဲ့တဲ့အချက်တွေကိုလှုပ်လို့ရတဲ့နည်းလေးကိုပြန်လဲမျှဝေပေးသွားမှာပဲဖြစ်ပါတယ်ခင်ဗျအနောက်ကနေပြီးတော့တစ်ချက်လိုက်ကြည့်ပေးပါကျွန်တော်ပြေးနေရပြီကျွန်တော်ပြေးနေရပြီကျွန်တော်ပြေးနေရပြီကျွန်တော်တော့မကြားနားမလဲတာရှိလို့ရှိရင်လည်း comment မှာရေးပေးထားခဲ့ပါဦးခင်ဗျအကောင့်ထဲရောက်တဲ့အချိန်မှာဒီမှာ post တင်တဲ့နေရာရှိတယ်ပေါ့နော်အဲ့မှာကိုက post တစ်ခုတင်မယ်ပေါ့ဗျာကိုယ့်ရဲ့အကောင့်ထဲမှာကို credit နေတဲ့လူက2ယောက်3ယောက်လောက်ရှိတယ်ပေါ့နော်အဲ့တော့အဲ့2ယောက်3ယောက်ထဲဟိုမှာဘ누구ကိုမှရည်ရွယ်ပြီးတော့တင်နေတာလဲကျန်တဲ့လူတွေကိုဖျောက်ထားနေတာမဟုတ်သူတယောက်တည်းကိုပဲပေါ်စေချင်တာလားဒီလိုမျိုးလုပ်လို့ရမယ်နည်းလေးပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီမှာစာလေးတစ်ခုရေးလိုက်ပေါ့နော်ဒီတင်တဲ့အချိန်မှာဒီအပေါ်မှာပေါ့နော်ဒီ France ဆိုတဲ့နေရာလေးရှိတယ်ပေါ့နော် France ဆိုတဲ့နေရာလေးကျွန်တော်တစ်ချက်နှိပ်ပေးရမယ်နှိပ်လိုက်တဲ့အချိန်မှာဒီမှာ public ရယ် France ရယ်ဆိုပြီးရှိရပေါ့နော်ဒါကတော့တော်တော်များများသုံးကြတဲ့နည်းပေါ့ public နဲ့တင်မတင် France ပြီးတော့အောက်မှာ CMO ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ CMO ဆိုတဲ့ဟာလေးကိုနှိပ်တဲ့အချိန်မှာဒီမှာ France access ဆိုတာရှိပါတယ် France access ဆိုတာကတော့မိတ်ဆွေပို့တစ်ခုတည်လိုက်တဲ့အခါမှာမိတ်ဆွေပို့ကိုအဲ့လူကကြည့်လို့ရမှာမဟုတ်ပါဘူးသူ့ရှိမှာမိတ်ဆွေဘာလုပ်နေလဲဆိုတာကိုမိတ်ဆွေတဲ့အကောင့်ထဲမှာ friend ဖြစ်နေတယ်ဒါပေမဲ့အဲ့လူဟာမိတ်ဆွေတင်လိုက်တဲ့ post မှန်သမျှကိုသူကြည့်လို့မရဘူးပေါ့နော်အဲ့လိုမျိုးရွေးထားလို့ရတယ်ဒါကိုမမြင်စေချင်တဲ့လူပေါ့ဥပမာကိုကအပြင်သွားတဲ့အချိန်မှာတခုခုတင်တဲ့အချိန်မှာကို credit တွေကိုမမြင်စေချင်လို့ရှိရင်ဒီ credit တွေကိုဒီထဲမှာ credit နာမည်လေးတွေကိုလိုက်ရွေးပြီးတော့3ယောက်ရင်3ယောက်စလုံးကိုဆက်လက်မှတ်လိုက်အောင်ပါပဲပေါ့နော်ဒါဆိုလို့ရှိရင်ဒီတယောက်ကိုရွေးလိုက်ပြီးမှ2ယောက်3ယောက်ဒီလို3ယောက်ရွေးလိုက်ပြီးဆိုလို့ရှိရင်ဒါကျွန်တော် post တင်လိုက်လို့ရှိရင်ကျန်တဲ့လူတွေအကုန်လုံးတကယ်ချင်းတွေအကုန်လုံးတွေ့ရမယ်ဒါပေမဲ့ဒီ3ယောက်ကတော့ကျွန်တော်တင်တဲ့ post ကိုသူတို့တွေ့မှာမဟုတ်ပါဘူးဒါကတော့တစ်ချက်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ဒီအောက်မှာရှိတဲ့ specific friend ဆိုခေါ်တာပေါ့နော် specific friend ကတော့ဒီကို position နဲ့တငင်ချင်းမှာပဲပေါ်မှာပေါ့နော်ဥပမာ friend မဟုတ်ဘူးကိုကအကျွေးတောင်းတာပဲဖြစ်ဖြစ်ဒါမှမဟုတ်အရန်ပေါက်ပွဲနေတဲ့အရာပဲဖြစ်ဖြစ်ကိုရှိကနေပြီးတော့တငင်ချင်းတွေအကျွေးယူရတယ်ပေါ့ဗျာလာကုန်တဲ့ဒီပြန်မဆက်လို့ရှိရင်အကျွေးယူရတဲ့တငင်ချင်းက4ယောက်ပဲရှိရင်အဲ့4ယောက်တည်းကိုပဲကျွန်တော်တို့ကရွေးပြီးပေါ်မှာပါအခြားလူတွေမပေါ်ပါဘူးကိုအကောင့်ထဲမှာရှိအခြား friend တွေကိုမမြင်စေချင်ဘူးဆိုလို့ရှိရင်လည်းဒီလိုမျိုးလောက်ထားလို့ရပြီမိတ်ဆွေအကျွေးတောင်းနေတဲ့လူက3ယောက်ရှိတယ်ဒါပေမဲ့မိတ်ဆွေကအရင်ဒေါ်ကြီးမောကြီးနဲ့အကျွေးတောင်းတဲ့ဟာကိုစောင့်ကြည့်နေတဲ့လူတွေကိုမသိစေချင်လို့ရှိရင်ဒီ3ယောက်တည်းကိုပဲတက်ခတ်ထားပြီးတော့ရွေးပြီးတော့တင်လိုက်လို့ရပါတယ်အဲ့ဆိုမိတ်ဆွေတင်လိုက်တဲ့ post ကစာကလည်းအဲ့3ယောက်ထဲမှာပဲပေါ်မှာပါအခြားလူတွေကပေါ်မှာမဟုတ်ပါမိတ်ဆွေရဲ့ wall ထဲပဲဝင်ကြည့်ကြိုက်တယ်လို့ကြည့်ပါအဲ့လူတွေပေါ်မှာမဟုတ်ပါအဲ့တော့ကိုက3ယောက်ရွေးလိုက်တယ်ပေါ့နော်ဒီ3ယောက်ရွေးလိုက်လို့ရှိရင်အဲ့3ယောက်ထဲမှာပဲမိတ်ဆွေတင်တဲ့စာကသူတို့3ယောက်ပဲတွေ့ရမှာပါအခြား friend တွေတယောက်မှတွေ့ရမှာမဟုတ်ပါဘူးเนาะကိုကကမလေးက2ယောက်လောက်ကြိုက်နေတယ်ဒါတော့တယောက်ကိုပဲမြင်စီခြင်းနဲ့တယောက်ကိုမသိစေခြင်းဘူးဆိုလို့ရှိရင်လည်းကိုမြင်စီခြင်းတဲ့လူတယောက်တည်းကိုပဲရွေးပေးလိုက်ပေါ့နော်ရွေးလိုက်တဲ့အချိန်ကြလို့ရှိရင်ကိုတင်လိုက်တဲ့စာသားဟာသူ့ရှိမှာပဲပေါ်နေမှာပါအခြားလူကမိတ်ဆွေဝေါ်တဲ့ဝင်ကြီးလည်းတွေ့မှာမဟုတ်ပါဘူးမိတ်ဆွေနဲ့သူနဲ့2ယောက်တည်းပဲတွေ့မှာပေါ့အဲ့စက်က specific friend ဆိုပြီး2ခုရှိရပေါ့နော် friend စက်ကတော့သူကလွဲပြီးတော့အခြားလူမှန်ညာအကုန်မြင်မယ်နောက်တစ်ခုကကြတော့သူတို့ပဲမြင်ရမယ်အခြားလူမြင်မှာမဟုတ်ဘူးပေါ့နော်ဒီ2ခုတွေကနေဒါမိတ်ဆွေတို့ကြိုက်တဲ့ဟာကိုရွေးပြီးတော့လုပ်လို့ရပါတယ်ဒီနီလန်လေးကဒါအရင်အဆင်ပြေမယ်နီလန်လေးပါတစ်ခုရှိတာကကိုကဒီနီလန်ကိုမသုံးခင်ကိုယ်တိုင်ရောဒီနီလန်ကိုပြန်ပြီးအသုံးချခံနေရပြီလားဆိုတော့ဆန်းစစ်ဖို့လိုပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာတော့ Facebook ရဲ့ Tick and Tweet လူတည်နေတဲ့အကြောင်းအရာလေးကိုကျွန်တော်ပြန်လည်မျှဝေပေးအောင်မှာဖြစ်ပါတယ်အဲတော့ကျွန်တော် channel လေးကို like subscribe လေးလုပ်ပေးထားပါဦးခင်ဗျနားမလည်တာရှိရင်လည်းအောက်မှာ comment မှာရေးပေးထားခဲ့ပါကျေးဇူးတင်ပါတယ်ခင်ဗျနောက်ဗီဒီယိုတွေမှာဆက်တွေ့ကြတာပေါ့